အားလုံးပဲမင်္ဂလာပါခင်ဗျာ KMC Computer Training Center မှာကြိုဆိုပါတယ်ဒီနေ့ကျွန်တော်ပြောမယ့်အကြောင်းအရာကတော့ကျွန်တော်တို့ Adobe Premiere က 7.0 မှာလိပ်စက်ကလေးတွေပဲဖြစ်ဖြစ်ဘုမဟုတ်ဖိတ်စာရည်ပဲဖြစ်ဖြစ်ပေါ့နော်အဲ့ဒါတွေကိုကျွန်တော်တို့ဒီ copy ဘယ်လိုပွားလဲဆိုတာရယ်ရုပ်ဖွဲ့တာရဲ့ကိုရှင်းလင်းပြောကြပြီးသွားမှာဖြစ်ပါတယ်ခင်ဗျာအရင်ဆုံးကျွန်တော်တို့ Adobe Premiere က 7.0 လေးကိုစတင်ပြီးတော့ဖွင့်ပြကြမယ်ပြီးသွားလို့ရှိရင်အဲ့ဒီမှာအရင်ဆုံးကျွန်တော်တို့ဆိုင်ရဆိုင်ယူပါမယ်ဆိုင်ရဆိုင်ကိုယူပြီးွားရင်ကျွန်တော်တို့ A4 ချိန်ပါမယ် A4 ချိန်ပြီးွားရင်ကျွန်တော်တို့ A4 မှာကျွန်တော်တို့ဒေါင်ရက်လားလဲရက်လားဆိုတာကိုကြည့်ချေပါကျွန်တော်တော့ဒီတိုင်းပဲထားပါမယ်ထားပြီးွားရင်ဒီနေရာမှာကျွန်တော်က 0.5 လောက်ထားပါမယ်မိတ်ဆွေပေါင်းတိတို့ကတော့ကိုယ်ချိန်နေတတ်တဲ့ scale တိုင်းထားလို့ရပါတယ်โอเคဒီတိုင်းထားပြီးွားပြီဆိုရင်โอเคနှိမ့်မယ်ဒီကျွန်တော်တို့ဆိုင်ရွက်လေးကိုနည်းနည်းလေးချဲ့မယ်ဒါကြောင့်အပေါ်ကမှန်ဘလူးဇွန်အင်ဆိုတာလေးအပေါင်းလေးကိုနှိပ်ပြီးတော့နည်းနည်းချဲ့လိုက်မယ်ချဲ့ပြီးွားရင်ဘေးမှာရှိတဲ့တိုးပေါက်တွေကလက်ပုံနယ်လေးကိုယူပြီးတော့အောက်ကိုနည်းနည်းဆွဲချမယ်ကိုရေးမဲ့အနေထားလောက်ကိုဆွဲချမယ်ဆွဲချပြီးွားပြီဆိုလို့ရှိရင်အဲ့ဒီမှာအရင်ဆုံးကျွန်တော်လိပ်စာပုံစံဖိတ်စာပုံစံမလုပ်ပြခင်မှာသူ့ရဲ့သဘောတရားလေးကိုအရင်ဆုံးကျွန်တော်ရှင်းရင်းပြသပေးပါမယ်အရင်ဆုံးကျွန်တော်တို့ဒီပုံမှာကျွန်တော်တို့ရဲ့ပေဒံဆိုတာရှိပါတယ်လူလာပေဒံဆိုတာရှိပါတယ်ဒီဘက်ဘေးမှာလည်းပေဒံဆိုတာရှိပါတယ်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်အခုလက်ရှိမှာ၄ဒေါက်လေးတစ်ခုဆွဲပြပါမယ်ဒီ၄ဒေါက်လေးကိုကျွန်တော်ကဘယ်လက်မဆွဲမလဲဆိုတော့အဲတလက်မဆွဲပါမယ်เนาะတလက်မဆွဲပါမယ်ဆိုတော့ကျွန်တော်တို့ကဒီမှာဒီကနေပြီးတော့ဒီဒီကအဲဒီမှာ0ပေါ့เนาะ0ကစားတယ်ဒီမှာတလက်မဒီမှာလို2လက်မ3လက်မထုံးဒီလိုပဲဘေးမှာလည်းဒီလိုပဲရှိပါတယ်ဟုတ်ပြီเนาะအကြောင်းလို့ကျွန်တော်တို့ဒီ4ဒေါက်လေးကိုဒီတလက်မเนาะကိုယ့်ရဲ့ဒီမှာเนาะဒီတလက်မရဲ့အမှတ်ဒီဘေးကလည်းတလက်မရဲ့အမှတ်အဲ့တလက်မရအမှတ်ကနေရောစပြီးရောကျွန်တော်တို့လေးတော့လေးတစ်ခုဆွဲမယ်ပေါ့နော်ဟုတ်ပြီကျွန်တော်အခုဆွဲပြပါမယ်ချက်ကြည့်ပြပါကဲဟုတ်ပြီတလက်မနော်တလက်မစိုက်လေးကျွန်တော်ဆွဲမယ်โอเคတလက်မစိုက်လေးရပြီပေါ့နော်ပပလေဗောနော်ဒီလိုလဲတလက်မဒီလိုလဲတလက်မဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဒီ၄ဒေါက်လေးဒီတိုင်းပဲမထားချင်းဆိုလဲကျွန်တော်တို့ color လေးထည့်သွင်းကြည့်ရအောင်ဒါဆိုရင် color ထည့်မယ်ဆိုရင်ဒီဘက်က၄ဒေါက်နော်၄ဒေါက်ချက်ချက်ကလေးနှိပ်ပြီးတော့ကိုတိုက်နေတဲ့အရာကိုရွေးချယ်ပြီးတော့ထည့်နေလိုက်ပါကျွန်တော်ကတော့ဒီမှာဒီအရာလေးဗောနော်ပန်းအရာလေးဗောနော်အဲ့ဒါလေးကိုရွေးချယ်လိုက်ပါမယ်ဒါဆိုရင်ဒီအရာလေးဖြစ်သွားပြီဗောဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီကောင်ကို copy ပွားမယ်လေเนาะဒီဘက်မှာဒီဘက်ဒီဒီဘက်ဒီဘက်ဒီမှာ copy ပွားခြင်းလေဒါဆိုလို့ချင်းကျွန်တော်တို့ဒီမှာ select မှတ်တဲ့မြားလေးကိုနှိပ်လိုက်ပါ open ပုံကို select မှတ်ပါပြီးရင် right click နှိပ်ပါ copy ယူပါအဲ့လို copy ယူပြီးွားပြီဆိုလို့ချင်းကျွန်တော်တို့ဒီဘက်ဘေးဒီမှာဒီဘက်ဘေးဒီမှာဟလာကိုပွားခြင်းနဲ့အနေထားလောက်ပွားလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီမှာယူထားတာဒီကောင်းရဲ့ဒီလိုရဲ့အကျယ်ဟာဒီဒီလိုရဲ့အကျယ်ဒီတလက်မာဖြစ်တဲ့ဒီလိုရဲ့အကျယ်ဒီဟာလားအတလက်မာဖြစ်တဲ့ဆိုရင်ကျွန်တော်တို့ edit ထဲကိုဝင်ပါ edit ထဲဝင်ပြီးဒီမှာ cache နော် nullity ဒီဆိုရဲ့ကောင်းနေရှိတယ်အဲ့ဒါလေးကိုနှိပ်ပြလိုက်ပါဒါဆိုဒီလိုဘောက်လေးထွက်လာပါမယ်အဲ့တော့ဒီမှာ pass ဆိုတဲ့နေရာမှာဒီ၄ရောက်ကွက်လေးထဲမှာတော့1လို့ဖော်ပြပါတယ်1ဆိုတာတော့ကျွန်တော်တို့တစ်ခုပဲ
copy ပါတယ်ကြော်တော့ဒီနေရာမှာဘယ်နှခုယူမလဲပေါ့ဆိုကြပါတော့ဒီနေရာမှာကျွန်တော်တို့ကလေးခုယူမယ်ပေါ့နော်လေးခုယူမယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာမှာလေးစုပြီးရိုက်ပြီးပါဘူး4ပေါ့နော်4လို့ရိုက်ပြီးပါကျွန်တော်တို့ဒီမှာကျွန်တော်တို့ရိုက်ပါနှခုယူမယ်ဆိုရင်2လို့ရိုက်ပါတစ်ခုပဲယူမယ်ဆိုရင်တော့1လို့ပဲရိုက်ပါနော်အဲ့လိုပဲရိုက်ပါဟုတ်ပြီအဲ့ဒီမှာဒီမှာကဟော်ရီဇွန်နယ်အော
ပြအောင်နော်ဟုတ်ပြီ1တခုပဲကူးမှာပေါ့ဟုတ်ပြီနော်ဟုတ်ပြီအဲ့တော့ horizontal offset မှာ 0.5 ထားလို့မရပါဘူးဆိုတာဘာကြောင့်လဲဆိုတော့ဆိုတာကိုကျွန်တော်ပြောပြမယ်နော်ကဲဒါဆိုရင်ကျွန်တော် okay နှိပ်လိုက်မယ် okay နှိပ်လိုက်တဲ့အချိန်မှာကျွန်တော်တို့ copy ပွားလိုက်တာကတော့ copy တော့ထွက်လာပါတယ်ဒါပေမဲ့ကျွန်တော်တို့ဆွဲကျွန်တော်တို့လောက်ထားတဲ့ပထမမူရင်းတစ်ခုနဲ့ကျွန်တော် copy ပွားလိုက်တယ်တစ်ခုနဲ့ဟာတွားပြီးတော့ဒီမှာတွားပြီးတော့ပူးသွားပါတယ်နော်ပူသွားပါတယ်။ဒါကြောင့်မလို့ 0.5 ထားလို့မရဘူးဆိုတာကိုပြောရခြင်းဖြစ်ပါတယ်။အဲဒါကိုကျွန်တော်ပြန်ဖြတ်လိုက်မယ်နော်။အော်ကြီးပြန်ဖြတ်ပြီးတော့ကျွန်တော်ပြန်လုပ်ပြပါမယ်။ edit ထဲဝင်မယ်။ခုနပြောတဲ့ကောင်းလေးကိုနှိပ်မယ်။ဟုတ်ပြီဒါဆိုရင်ဒီနေရာမှာခုနကျွန်တော်ထားတဲ့အတိုင်း4နော်4လို့ထားမယ်။ဒါကြီးက offset ပါတော့0ပဲထားမယ်။ဒီနေရာမှာကျွန်တော်တို့က horizontal offset မှာ 0.5 ထားလို့မရဘူးဆိုရင်ကျွန်တော်တို့ block ထားမယ်ဆိုလို့ရှိရင်ကျွန်တော်ဆွဲထားတဲ့ဒီကောင်းရဲ့အကွာအဝေးစီဒီကောင်းရဲ့အကွာအဝေးစီဟုတ်တယ်နော်တလမ်းမဖြစ်တယ်တလမ်းမဖြစ်တဲ့အတွက်ကျတို့ဒီမှာတို့ကအကွာအဝေးကဒီ 0.5 လောက်ပဲထားချင်တာပေါ့နော် 0.5 အကွာအဝေးလောက်ထားချင်တာဆိုရင်ဒီကောင်းကတလမ်းမဆိုရင်ကျတို့ဒီကောင်းကိုဘလောက်ထားပေးရမလဲဆိုလို့ရှိရင် 1.5 လောက်ထားပြီးမှအဆင်ပြေပါလိမ့်မယ်နော်ဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ဒီကောင်ကတလမ်းမဖြစ်လို့ပေါ့နော်တလမ်းမဖြစ်လို့ကျွန်တော်တို့တစ်ခုနဲ့တစ်ခုရဲ့အကွာဝေးက 0.5 လောက်ထားခြင်းလို့ဒါကြောင့်မလို့ 1.5 ဆိုတာကိုထားပေးရတာဖြစ်ပါတယ်အမှားတချို့ကြီးကမာယွန်းတာရှိတယ်တချို့ကြီးမာယွန်းနေဆိုတာကကိုဆွဲတဲ့ကိုဆွဲကိုလုံးတဲ့နော်ကိုလုံးတဲ့ဖိဆာရဲ့အရွယ်အစားကိုကိုကတတိမထားမိဘူးမတိတဲ့အတွက်အဲ့လို copy ပွားတဲ့ချိန်မှာတွားပြီးတော့အကုန်လုံးရောချက်ပြီးတော့ထပ်သွားတယ်ပေါ့နော်ထပ်သွားတယ်ဒါကြောင့်မလို့ပေါ့နော်ဒါလေးကိုအရင်ဆုံးဦးစွာလုတ်ပြရခြင်းဖြစ်ပါတယ်အကြောင်းမို့ဒီနေရာမှာ 1.5 ဆိုတာထားပါမယ်ပြီးရင် okay ကျွန်တော်နှိပ်ပြပါမယ်အဲဒါဆိုလို့ချင်းဒီမှာ 0.5 လောက်အကွာဝေးချသွားပါပြီနော်ဒီလိုပဲအကွာဝေးချသွားတယ်ဒီမှာတစ်ခု2ခု3ခု4ခုပေါ့เนาะဒီတစ်ခုကတော့နည်းနည်းအပြင်ရောက်လာတယ်ပေါ့ဟုတ်ပြီရောက်လဲကျွန်တော်တို့ပြီးတော့မှဒီကောင်တွေကိုပြန်ပြီးတော့နေရာတိကျပြန်ချလို့ရပါတယ်အဲ့တော့ဘယ်လိုနေရာပြန်ချမလဲဆိုရင်ကျွန်တော်တို့အခုဒီမှာဆက်လက်မှတ်ထားတယ်เนาะဟုတ်ပြီဒါဆိုကျွန်တော်တို့ဒီကောင်ကိုလဲဟာ shift keyboard က shift key လေးကိုဖိပြီးတော့ကိုဆက်လက်မှတ်မယ် light မှတ်မယ် light မှတ်မယ် light မှတ်မယ်မှတ်ပြီးွားလို့ရှိရင်ကျွန်တော်တို့က group ဖွဲ့လဲရပါတယ်နော်ဘူးဖွဲ့လဲရပါဘူးမဖွဲ့ခြင်းဒီတိုင်းဆွဲမဲ့ဆိုလဲရနော်ဒီတိုင်းဆွဲမဲ့ဆိုရင်လည်းဒီမှာဒီတိုင်းလေးဆွဲလိုက်ရုံနဲ့အဲနော်ကျွန်တော်တလောက်အဲနော်ဒီလိုဆွဲလဲရတယ် group ဖွဲ့ခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ကဗီဒီယိုတော့အဲ့လို select မှတ်ပြီးသွားပြီဆိုရင် group ဖွဲ့ခြင်းနဲ့ဆိုရင် element တွေကအဲ့ဒီမှာ group ဆိုတာရှိပါတယ်နော် group ကိုနှိပ်လိုက်ရင်ဒီကောင်5ခုလုံးဒီ group တွေသူကပေါင်းဆက်ပြီးလိုက်တာဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်သူ့ရဲ့သဘောတရားကိုကျွန်တော်နားလဲသဘောပေါက်ပြီဆိုရင်အဆင်ပြေသွားပါပြီ။ဟုတ်ပြီဒါဆိုရင်ကျွန်တော်ဒီကောင်ကို group ဖွဲ့ပြပါမယ်။ဟုတ်ပြီ group ဖွဲ့လိုက်ဒါဆိုရင်အားလုံးတစ်ခုရဲ့ဖြစ်သွားပါပြီ။အဲ့လိုတစ်ခုရဲ့ဖြစ်သွားပြီဆိုတော့မှကျွန်တော်ကဒီနေရာမှာ right click နှိပ်ပါနော် copy ပြန်ယူပါ။ copy ပြန်ယူပြီးတော့ချင်းကျွန်တော်ကက edit ထဲကိုပြန်သွားပါနော် pass utility ဆိုတာလေးကိုပြန်နှိပ်ပါ
ပြီးရင်ကျွန်တော်တို့ကအောက်မှာဘယ်နှစ်ခုထပ်ပွားခြင်းလဲပေါ့နော်ဒီနေရာမှာကျွန်တော်ကနှစ်ခုပဲပွားတော့မှာနော်ဒါဆိုရင်2လို့ယူပါတယ်အဲ့တော့ဒီ horizontal နေရာမှာကျွန်တော်တို့0ထားလိုက်ပါဘာဒီကနေရာမှာကျတော့ကျွန်တော်တို့ကအောက်ကိုဆင်းနေတာပြည့်စုံတဲ့1.5လောက်ထားလဲအဲ5လောက်ထားလဲရတယ်ပေါ့နော်5လောက်ထားခြင်းကျွန်တော်တို့ဘလောက်ထားခြင်းလဲဆိုရင်ဥပမာ3လောက်ထားခြင်းလဲဆိုလဲရဒါဆို1.3ပေါ့နော်ဟုတ်ပါပြီဟုတ်ပြီဒါဆိုရင် horizontal offset မှာကျွန်တော်တို့0ထားရတဲ့အကြောင်းရင်းကမကြောက်လဲဆိုလို့ရှိရင်ကျွန်တော်တို့ဒီပွားလာတဲ့ copy တွေဒီအောက်ဘက်ခြမ်းကိုပဲရောက်ဖြစ်ခြင်းလို့ဖြစ်ပါတယ်เนาะအောက်ဘက်ခြမ်းကိုရောက်ဖြစ်ခြင်းလို့ဖြစ်ပါတယ်ဒါကြောင့် horizontal offset မှာကျွန်တော်0ထားတာဖြစ်ပါတယ်နော် horizontal offset မှာတကယ်လို့0မထားတာဘူးဆိုရင်တော့ကျတော်တို့ပွားတဲ့ဟာတွေဒီဒီဘေးတွေပါသူကရောက်ကုန်မှာဖြစ်ပါတယ်ဒါကြောင့်မလို့ဒီ horizontal offset မှာ0ထားရတာပေါ့နော်ဟုတ်ပြီဒါဆိုကျွန်တော် okay နှိပ်ကြပါမယ်အဲဒါဆိုရင်ခုနကျွန်တော် 1/3 ဆိုတာကသူ့ရဲ့အကွာအဝေးကိုကျွန်တော် 1/3 ပေါ့နော် 3 ထားလိုက်တာကျွန်တော်တို့ရဲ့ဒီကောင်ကြီးကတလမ်းမရှိလို့နော်ကျွန်တော်ဒီကအကွာအဝေးသတိထားခြင်းနာဒါကြောင့် 1.3 ထည့်ရတာဖြစ်ပါတယ်နော်ခုနကတော့လေဒီဘက်ဘေးတော့ကဒီကောင်ရဲ့ x ကိုကျွန်တော်က 0.5 လောက်ထားတာဆိုတော့ဒီကောင်က1ဖြစ်တဲ့အတွက်အဲကြောင့်ကျွန်တော်က 1.5 လောက်ဆိုပြီးတော့ထားပေးရတာဖြစ်ပါတယ်ဒါလောက်ဆိုရင်တော့နားလေသဘောပေါက်မယ်လို့ထင်ပါတယ်ခင်ဗျာအားလုံးကျေးဇူးအများကြီးတင်ပါတယ်နောက်ဗီဒီယိုဖိုင်တစ်ခုကြာမှာဒီလိမ့်စားကပုံစံလေးနဲ့နောက်ပြီးတော့ဖိတ်စာပုံစံလေးပေါ့เนาะကျွန်တော်အသေးစိတ်တော့မလုပ်ပြတော့ပါဘူးနည်းနည်းပေါ့เนาะသဘောတရားပေါ့သဘောတရားအကြံဉာဏ်လောက်လေးလုပ်ပြပြီးတော့ဒီလိုမျိုးထပ်ပြီးတော့ copy ပွားပြပါမယ်ခင်ဗျာ